la primera, yo la Ara Pula Star TV chonya le ba countryman ji ma countryman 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 shi de tu wa le da di nya api lou lai da ba no mlo pya ja yin chano lo client ni wo chano po ma phit de twe di nya shi mya chonya le di wo cho kain tin na kain ne lou tin na lou de wo bya no okay chon pya ba bya chon pya ba la so ya phone ne pya da so Saga chini mgao Sana line up on my call light up. I love you, darling. John Saka, an hour on going. Hello. จองปะเจนน่ะตะบุ๊กชื่อเลยอะล่ะบาเลยสุดอจองย่ออยู่ไลฟ์สุดเลย TVC จอญาเลี้ยวจองอะล่ะเป็ดตะกูจองปะเจนย่ออยู่ไลฟ์ TVC จอญาเลี้ยวปะเจนล่ะย่ออยู่ไลฟ์ TVC จองดูดิอ้ายต้องล่ะดูดิอ้ายต้องจองใหญ่ๆย่ออยู่ไลฟ์ TVC จอญาเลี้ยวบาอัพไปบ่าวเนาะดีอ่ะจองTV บ่มาจากันดิ channel ดิบ่ยောက်ต่อแม่จอญาเลี้ยวบ่ถ้าประมาณโนยောက်แม่จอญาဒီကြောင့်ညာကိုကျွန်တော်ပြည်သက်ကိုအရင်ပြပါမယ်ကောမန်ဒီဩဇာရဲ့ကြော်ယူလိုက်စီတီကြီးလာပြီမျိုးရှေ့ပြေးမှာတကယ်တူကန်ဆယ်ဆရာမလို့ဘူးအပြောင်းလဲကိုတတ်စင်ပေးမစိတ်ချလိုက်မှာတော့ဒီရဲ့ဘာစီစလဲလေတာဒီကိုပြပြပြကောမန်ဒီဩဇာဒါစက္ကန့်30သာကြောင်ညာလေးပြပါတချို့ကြောင်ညာလေးကျတော့26စက္ကန့်တချို့ကျ14စက္ကန့်အားလုံးပေါင်း music video အားလုံးပေါင်းအခုကျွန်တော်လုပ်နေတာအားလုံးပေါင်း5ပုဒ်ပါအဲဒါကတော့ music video လုပ်နေတဲ့ဆက်ပါဒီမဲ့ဆက်ကတော့ဒါဇလန်းတို့တွေဒါကျွန်တော် over အပ်ထားတယ်မြန်မာ over အပ်ထားတယ်ကျွန်တော် polar star ကျတော့ပေါင်းသက်စီ fortune for one mabem everything ရပေါင်းတွေကိုတတ်တဲ့စီပြီးတော့ရာကျော်စပါပေါင်းသက်စီရွှေပလင်းစပားပေါင်းသက်စေးအဲမောဆရာဒါလည်းစပားပေါင်းသက်စေးပဲသူအထူးပြုတွေတော့ရှိတော့ပါဗျာပေါင်းနေပေါင်းနေသူကလည်းသူပေါ့ဥမာရာကျော်ဆိုလို့ရှိရင်အဲမြက်သီးတို့တက်ကွက်တို့ဝမ်ဘဲစာတို့ဟုတ်လားအဲဒီကိုနိုင်နေအဲပြီးမောဆရာဆိုလို့ရှိရင်ဒေါင်းမီးပြန်အဲမောဆရာဆိုလို့ရှိရင်ဒေါင်းမီးပြန်တို့စင်ကိုမြက်တို့အဲ့ဒါတွေကိုနိုင်နေဒါမဲ့အဲ့ရအကုန်လုံးကစပါးကင်းထဲမှာရှိတဲ့အဲ့မော်စရာရာကျော်ရွှေပလင်းအဲ့အရာတွေကပြီးတော့ complete mission complete တို့ white တို့ကဒါကြောင့်စပါးကင်းထဲမှာရှိတဲ့ပေါင်းတွေကိုအဓိကထားပြီးတော့တတ်တဲ့စိအဲ့ဒီခုနကကျွန်တော်ပြောတဲ့မော်စရာရာကျော်ရွှေပလင်း mission complete white ပြီးတော့ polar star fortune for one အဲ့ပြီးတော့ pro ma ကတော့ရှင်းတယ်သူကရှင်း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 ပဲသူကပေါင်းချမ်းတွေကိုတတ်တာဘာလို့ဘာမဆိုင်ခင်ဆိုလို့ရှိရင်အဲ့ပေါင်းချမ်းတွေကိုသူကတတ်တဲ့အစိအပရိုမာပြီးတော့ဟဲ့ပရိုမာပြီးတော့ပါလေအဲပူလာစတာပါသွားပြီရွှေပလင်းပါသွားပြီဝိုက်ပါသွားပြီရာကျော်ပါပြီမစ်ရှင်ကွန်ပလီးပါပြီမော်စီယာပါပြီပရိုမာပါပြီအလုံးဆယ်ဘုတ်ပြကျွန်တော်လည်းမမှတ်မိတော့ခုနဘုတ်ငါဆက်ရတာလေးဘုတ်ရှိတယ်ဘာလဲလည်းမသိတော့အလုံးစဲဖရန်ယူညာပရိုမာပူလာစတာနာနာရမယ်ဖော်ဂျွန်ဖော်ဝမ်ရော့ယူလိုက်တေးချောင်းပြန်ကြည့်လိုက်ဟောလေးဒီမှာဖော်ဂျွန်ဖော်ဝမ်ရော့ယူလိုက်ယူစစ်ဗီဒီယိုမလားဟ
ဟုတ်ဘူးဟောဘူးတော့ဟောတော့ဇာလန်းတို့ဇာလန်းတို့ပြိတက်ကိုကျွန်တော်ပြောနေတာဟာမင်းအဲ့လိုပြလိုက်ကျတော့သူကတကယ်လို့ငါကတော့ဘယ်လိုကြည့်မလဲဟာကြည့်ရမှာဘောမကြည့်လို့ရမှာညာကြီးပဲပေါ်ကျွန်ပုံမှာ confirmation complete white sibling မောစရာရာကျော်အဟကဘဟကရှင်လိုက်ပါဟကရလိုက်ပါဟကဒီဘက်ခင်းနေကပေါင်းအားလုံးကိုရှင်းမယ်ရှင်းမယ်ကြည့်မလားကြည့်မလားကြည့်မလားဟကကြောင်ညာကြည့်မလားဟကကြောင်ညာတော့ပြပြီးသားဗျာဟကကြောင်ညာကပြပြီးသားဆိုပြီးနဲ့ရှိတယ်ဒီမှာရှင်လိုက်ပါဟကအဟကဟကဟက်ကာဟက်ကာဒီလေကပေါင်းအားလုံးကိုရှင်းမယ်ရှင်းမယ်ကြိုက်တယ်ခိုက်တယ်တက်ကပေးမယ်ဟက်ကာဒီပဲပေါင်းတက်စိမ့်ဟက်ကာနဲ့ဆိုပေါင်းတွေအားလုံးမအောင်ဘောကောင်းစမညမအောင်ဒီဟက်ကာကြောင့်ညာရိုက်တော့ဆိုရင်မမရရပါလဲဆိုကျွန်တော်အထက်ကအယုတ်ဒီအထက်ကဒီကောင်မတို့ကလေးတွေတို့လူတွေအကုန်လုံးကားတဲ့ယုတ်ကပမာရတယ်ဆိုကျွန်တော်105မှာဟုတ်တယ်နော်105မှာ100ဆက်စကားဟုတ်ဘူး39မိုင်မှာရိုက်တာ39မိုင်မှာရိုက်တာ39မိုင်မှာရိုက်တာအဲ့ဒါပြီးတော့အထဲထဲမှာပါတဲ့ဒီမုံညင်းတို့ရွက်ပြန့်တို့ဒီဒီမြေပဲခင်းတို့ပါတော့ပမာရိုက်တာမှအဲ့ဒါကျွန်တော်မကွေးမှာသွားရိုက်တာအဲ့ location တွေရောက်လို့ location နှစ်နေရာတော့ရိုက်ထားတယ်ကြော်ညာမှတ်မှတ်ရရအာလူမပါဘူးနော် location လိုချင်လို့မကွေးဘူးတီးတံကိုသွားရိုက်ရအဲ့ကြော်ညာဒါတော့လွတ်ပြီးသွားပြီ။ကျွန်တော်မလွတ်ရသေးတဲ့ကြောင်ညာတွေရရှိ။အများကြီးပဲ။မကြခင်မှာကျွန်တော်တို့ဇလန်းတို့လေးတွေလာပါတော့မယ်။အားပေးပါဦးလို့ပြောချင်ပါတယ်။